အလုံးမဲမင်္ဂလာပါအလုံးမဲမင်္ဂလာပါမအားတဲ့ဂျားတွေကနေပြီးတော့တတိယလုံးလို့ခင်ဗျားတို့ရှိရောအလုံးရောလိုက်ပြောတာပါဒီမှာရာသီဥတော်ကတော့နှင်းနေပါလိမ့်ပြန်ကြနေတယ်ကျွန်တော်ရှိမှစောင်းတွင်းကုံတော့မှာပေါ့ဘာပဲပြောပြောရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေကအရန်ပြင်းထန်နေတယ်ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အပြင်မှာကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ပေါ့ကျွန်တော်အနေနဲ့ပြောရမယ်ဆိုဒီဇလန်တွေကကျွန်တော်သိကြိုက်ပါတယ်နိုင်ငံရေးအရလည်းကြိုက်ပါတယ်ဒီနိုင်ငံရေးအရကြိုက်တယ်ဆိုတာကရခိုင်တိုင်းရင်းသားတွေအတွက်ကတိုက်နိုင်မှเนาะအောင်ပွဲဆိုတာရခိုင်တိုင်းရင်းသားတွေအတွက်ရှိမယ်ဟိုဗမာတွေနဲ့ပေါင်းတဲ့အောင်ဆန်းစုကြည်နဲ့ပေါင်းတဲ့ဦးဝေးသာအောင်တို့အော်မင်းအောင်လိုက်တဲ့ပေါင်းတဲ့ဇော်အေးမောင်တို့အေးချမ်းတို့ဒီလိုလူတွေကတော့အခုလိုတိုက်ပွဲတွေဖြစ်နေတာကိုကြိုက်မှာမဟုတ်ဘူးရိုဟင်ဂျာတယောက်အနေနဲ့ကျွန်တော်တို့ပြောရင်ကျွန်တော်အနေနဲ့ရိုဟင်ဂျာတယောက်အနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီတိုက်ပွဲတွေကကြိုက်တယ်ရိုဟင်ဂျာတွေကဗမာစစ်တပ်ဗမာအစိုးရဗမာအောင်ဆန်းစုကြည်အပါအဝင်ပေါ့ဗမာအစိုးရဗမာစစ်တပ်ကိုနိုင်ငံတကာတရားရုံးတွေမှာရောက်အောင်ပို့ပေးပြီးသွားပြီနိုင်ငံတကာတရားရုံးတွေကနေပြီးတော့ဒီလိုမျိုးအမှုတွေဆွဆွဲနေတဲ့အချိန်မှာဒီလိုမျိုးဗမာစစ်တပ်ကောဗမာအစိုးရကကောတာဝန်မဲ့ဆောင်တာဝန်မဲ့စွာပေါ့ဗျာဘယ်လိုပြောမလဲဆိုတော့ကယူမဆိုင်ဖဲနဲ့လုတ်တဲ့အခါကျတော့နိုင်ငံတကာကမဖြစ်မနေဆွတ်ဖက်ရမယ့်ကိစ္စမျိုးတွေဖြစ်လာတာပေါ့အဲ့ဒါကရိုဟင်ဂျာတွေအတွက်တည်းမဟုတ်ဘူးရခိုင်တိုင်းရင်းသားတွေအတွက်ပါပါလာဒီအချိန်မှာအကုန်လုံးထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကချင်ပြည်နယ်ကိုစစ်တိုက်တဲ့အချိန်တုန်းကလည်းပြည်တွင်းပြည်ပမှာရှိတဲ့ဗမာတွေပေါ့နီဘောအစိုးရပေါ့အောင်ဆန်းစုကြည်အစိုးရပေါ့ပြည်ပမှာရှိနေတဲ့ဟိုဘာဟိုးစားပေါ့အောင်ဆန်းစုကြည်လူတွေပေါ့ဒီလူတွေကတယောက်မှကန့်ကွက်တာမရှိဘူးစစ်ပွဲတွေဖြစ်တယ်ဗမာစစ်တပ်ကနေပြီးတော့ကချင်တွေကိုသတ်တယ်ဗမာတွေအကုန်လုံးကငြိမ်းနေတာပဲအခုအောင်ဆန်းစုကြည်နဲ့စစ်တပ်နဲ့ပေါင်းပြီးတော့ရခိုင်တိုင်းရင်းသားတွေသတ်တယ်ကလေး21ယောက်တည်သွားတယ်ဗမာတွေအသံဘာမှမထွက်လာဘူးလွတ်တော်ကိုယ်စားလှယ်အသံတွေလည်းထွက်မလာဘူးဗမာနိုင်ငံရေးသမားတွေအသံလည်းထွက်မလာဘူးနောက်ဆုံးကုန်ကုန်ပြောမယ်ဗျာမြာရေးလို့လူတော်မှအသံထွက်မလာဘူးဓာရီကိုကြည်ချင်းအပြင်မနေ့တုန်းကချစ်သူများနေပြီးသွားတယ်ကျွန်တော်တို့ကဒီနေ့ဆိုလို့ရှိရင်လမ်းခွဲတဲ့သူများနေကျွန်တော်ကစပြီးကျင်းပတယ်ကျွန်တော်ကိုကြည့်လို့ရပါတယ်ကျွန်တော်တို့ကဆေးရုံကားရှေ့မှာဖြစ်နေတာကိုကျွန်တော်ကိုကြည့်လို့ရပါတယ်မနေ့တော့ကချစ်သူများနေဆိုရင်ဒီနေ့ကတော့လမ်းခွဲသူများနေပေါ့မလောရလို့ရှိရင်ကျွန်တော်တို့ဘဝတွေကလမ်းခွဲပြီးတော့ကိုဘဝကိုတီးဆောက်ရမယ်အခြေအနေဖြစ်သွားပြီရခိုင်တိုင်းရင်းသားတွေလည်းကိုဘဝကိုတီးဆောက်ရမယ်အခြေအနေဖြစ်သွားပြီခင်ဗျားတို့ရခိုင်တိုင်းရင်းသားတွေကိုကျွန်တော်ဖွင့်ဖွင့်လင်းလင်းပြောလို့ရတယ်ရိုဟင်ဂျာအရေးကြီးဖြစ်သွားတာရခိုင်ပြည်နယ်မှာဘလောက်ဝင်ငွေဆုံးရှုံးသွားလဲရိုဟင်ဂျာတွေပြန်ပို့လို့နော်ပြန်ပို့တဲ့ဝင်ငွေတွေမရတော့ဘူးရိုဟင်ဂျာတွေလုံနေတဲ့အလုတ်ကိုင်းတွေအကုန်ပြတ်သွားတယ်ဘယ်ပမာမှခင်ဗျားတို့အချိန်မှလာပြီးတော့ငချောက်မခွဲဘူးတငါမလုတ်ဘူးလယ်မဆိုင်ဘူးဗမာတွေအကုန်လုံးကခင်ဗျားတို့အိမ်မှာဗမာစစ်သားတွေကကြမ်းမှချမ်းသာစွာပေါ့ဗျာသူတို့ကတနတ်နဲ့လာတယ်ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေရှိမှရှိတဲ့ငရုတ်သီးတို့ငပိတို့ကစားခိုးတယ်ရွှေခိုးတယ်ငွေခိုးတယ်ရှိသမျှအကုန်ခိုးပြီးသူတို့ပြန်သွားတယ်သူတို့ကြမ်းမှချမ်းသာစွာနဲ့ရခိုင်ပြည်ကိုရောက်လာတယ်။အေးအေးကပြစ်သက်လို့ပေါ့။ဟိုမိတဲ့သခိုးကနည်းနည်းပါ။လူရင်းမှုသခိုးလည်းနည်းနည်းပါ။စစ်ဖို့သခိုးလည်းနည်းနည်းပါ။နော်ရခိုင်ပြည်နယ်မှာရောက်လာငပိခိုးတဲ့စားခိုးတဲ့ကြက်ဖန်းစားတဲ့ဝက်ဖန်းစားတဲ့နွားဖန်းစားတဲ့ပေါ့။ဒီဟာတွေအကုန်လုံးကိုဖြစ်ရှင်းဖို့အတွက်ကဟိုရခိုင်ညွေအနေနဲ့ကပုံမလင်းလင်းပြောရင်ဟိုငကိုတုံးကလို့ပေါ့။အစ္စလမ်ဘာသာဝင်တွေကိုမုန်းတဲ့အခါကျတော့ငါတို့ဗုဒ္ဓဘာသာအချင်းချင်းညီရမယ်ဆိုတဲ့အတွေးခေါ်လောက်နဲ့ရခိုင်ပြည်ကိုတိဆောက်လို့မရတော့ဘူး။အဲ့ဒီအပြင်မှာထပ်ပြောခြင်းတဲ့ကိစ္စကတော့ဟိုကျင်းညီအောင်ပုံပြင်လို့ပဲ NLD ကိုရောက်သွားတဲ့ရခိုင်ဟာ NLD ပဲအဲ့ဒါရခိုင်မဟုတ်ဘူး။ကြံ့ဖို့ကိုရောက်သွားတဲ့ရခိုင်ဟာအဲ့ဒါကြံ့ဖို့ပဲ။အဲ့ဒါရခိုင်မဟုတ်ဘူး။ကျင်းညီအောင်လို့ပဲ။ရခိုင်မိဘနှစ်ပါးကမွေးရင်မွေးလိမ့်မယ်။ရခိုင်မိဘနှစ်ပါးကမွေးရင်မွေးလိမ့်မယ် NLD နဲ့ပေါင်းတဲ့ကောင်က NLD ပဲအဲ့ဒါရခိုင်မဟုတ်ဘူးကြံ့ဖို့နဲ့ပေါင်းတဲ့ကောင်ကကြံ့ဖို့ပဲအဲ့ဒါရခိုင်မဟုတ်ဘူး
ခမရတော့ကရခိုင်ရမွေးလို့ဆိုပြီးတော့ဟိုရခိုင်ဆိုပြီးတော့သွားပြီးသတ်မှတ်ရင်ကိုရင်ဗတ်ထဲကိုကို့ဘာသာကိုတစ္ဆာပေါက်ကိုခေါ်သွင်းတယ်လို့ဖြစ်သွားလိမ့်မယ်ဒါကျွန်တော်တို့ကရင်နေထဲမှာရှိတယ်ဟိုမန်ဝဲခိုင်သားတို့ဘာတို့ကရင်ဆိုပြီးတော့ဂုံနေယူကြတယ်တကယ်တကယ်ကြတော့ကရင်နေကကို့တစ္ဆာပေါက်ကိုကို့ရင်ဗတ်ထဲကိုခေါ်သွင်းလိုက်တာဥပမာနန်းကင်ထွေးမြစ်ပေါ့ကရင်ဝင်ကြီးချုပ်ကရင်နေကိုကာကွယ်ဖို့နေနေတာသာရွှေကုန်းကိုမှတရုံမြို့ဖြစ်သွားတယ်။ NLD အစိုးရလင်းနစ်တက်လိုက်တာ။ကရင်ပြည်နယ်မှာနန်းကင်ထွေးမြေအုပ်ချုပ်တာရွှေကုန်းကိုမှတရုံမြို့အသစ်ဖြစ်သွားတယ်။ NLD နဲ့ပေါင်းတဲ့ကရင်က NLD ပဲ။ဘာမှကရင်မဟုတ်တော့ဘူး။ကရင်တွေအတွက်လည်းလုပ်တာမဟုတ်ဘူး။သူတို့ကိုကြိုးအတွက်သူတို့လုပ်တာ။ KNU ကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကရင်တွေကိုကာကွယ်ဖို့မပြောနဲ့။ကိုကရင်ပြည်နယ်ထဲမှာရှိတဲ့တရုတ်မျိုးတော်မှမန်းကြီးမောင်တို့မူတူးဆဲဖော်တို့ကအဆောင်လုပ်ပေးနေရတာကရင်တော်လိုင်းကြီးကအဲ့လိုပြတ်သွားတယ်ဒါကြောင့်မလို့ကျွန်တော်တို့ကကျွန်တော်အနေနဲ့ပေါ့ရခိုင်တော်လိုင်းရဲ့လောက်တာကိုထောက်ခံတယ်လို့ကျွန်တော်ပြောတာရခိုင်တော်လိုင်းရဲ့လောက်တာကိုထောက်ခံတယ်ပြောတာအခုကတော့ကချင်တွေကလက်မှတ်ထိုးမယ်ဆိုပြီးတော့ဒါငိမ့်ညာရဲ့ကိုယ်စလဲတွေကနေပြီးတော့ပြောနေပြီအဲ့တော့ကချင်တွေလက်မှတ်ထိုးရင်ကချင်တွေဘာရမှာလဲဘာပေးနိုင်မှာလဲဒါကတော့ကချင်နေဆုံးဖြတ်ရမယ်ကိစ္စကျင်းနေတာကတော့ဖျားမကယ်လို့เนาะဖျားမကယ်လို့အခုကဟိုဝစ်ပြုတ်ဆူတောင်းပွဲတွေပါနားထားပြီခင်ဗျားတို့အမှန်တိုင်းပြောတာเนาะဖျားမကယ်လို့ဝစ်ပြုတ်ဆူတောင်းပွဲတွေပါနားထားတယ်ဖျားเจ้าတွေမတက်ကြဖို့လို့เนาะဝစ်ပြုတ်ပွဲတွေမလုံးကြဖို့ဆိုပြီးတော့ဒါဆူတောင်းထားတယ်ဗမာတွေပဲမကြောက်မလန့်နဲ့ဟိုပရိတ်တွေတရားတွေနားနေတာအစ္စလမ်ဘာသာဝင်တွေထဲမှာလည်းအလားရှင်ကဲတာမကဲတာနောက်ဗလီလာတက်တဲ့လူတွေကနင်းနေပြီနိုင်ငံတကာမှာပြောတာနိုင်ငံတကာမှာပြောတာဗမာပြည်မှာတော့ပိန်မထုနဲ့မထုဗလီသွားတိုက်ရင်တော့မပြောတတ်ဘူးငါ့ကိုကူးရင်ကြံတဲ့ကောင်တွေပါကူးအောင်ဆိုပြီးဗလီသွားတိုက်ရင်တော့မပြောတတ်ဘူးနိုင်ငံတကာမှာဖျားကမကဲတဲ့အတွက်ခရစ်စတန်တွေလည်းချက်ချောင်းသိမ့်မလာတော့ဘူးဗလီတွေလည်းလူတွေသိမ့်မသွားတော့အဲ့တော့ကို့ဘလို့ပြောမလဲဆိုတော့တိုင်းရင်းသားတွေရဲ့ကံကြမ္မာကိုတိုင်းရင်းသားတွေဖန်တီးဖို့အတွက်ဆိုရင်တိုက်ယူမရတော့မယ်တိုင်းရင်းသားတွေတိုက်ယူမရတော့မယ်တိုက်မယူလို့ရှိရင်ဗမာတွေကအောင်ဆန်းစုကြည်နဲ့စစ်တပ်နဲ့အစဉ်ပြေဖို့အတွက်တိုင်းရင်းသားမှန်သမျှကိုသတ်ပြီးတော့သူတို့အာဏာသူတို့တီဆောက်တော့အစ္စလမ်ဘာသာဝင်တွေကိုသတ်ပြီးတော့လဲတိုင်းသူတို့အာဏာသူတို့တီဆောက်မှာပဲတိုင်းရင်းသားတွေကိုသတ်ပြီးတော့လဲသူတို့အာဏာသူတို့တီဆောက်မှာပဲဘယ်လွတ်တော့ကိုယ်စလဲရမှစစ်ပွဲတွေအကြောင်းပြောတာမရှိဘူးဘယ်နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဟာမှခလေး21ယောက်သေသွားလို့ဝင်းနေကြောင်ပြောတာမဟုတ်ဘူးအောင်ဆန်းစုကြည်ကိုတိုင်ကတိုက်စစ်ဆိုပြီးတော့တရားသွဲဆိုတဲ့ကောင်ကလည်းစာအုပ်တွေရေးထားတယ်အောင်ဆန်းစုကြည်ရဲ့တိုက်စစ်ကချင်ကိုတိုက်တာလဲအောင်ဆန်းစုကြည်ရဲ့တိုက်စစ်ရခိုင်ကိုတိုက်တာလဲအောင်ဆန်းစုကြည်ရဲ့တိုက်စစ်ရခိုင်ကိုဆိုလို့ရှိရင်အောင်ဆန်းစုကြည်ကိုတိုင်ကအမြင့်ဖြုတ်ချေမုံမို့အမိန်ပေးထားတယ်ဆိုတာစစ်တပ်ကကောင်တွေတရားဝင်ပြောထားတာနော်သမရကလည်းလေရင်နေရဟယင်နေရှိသမျှအကုန်သုံးဖို့ရင်ငုံသင်းမောဝယ်ဖို့အစအခွင့်အာဏာပေးထားတာဒါခင်ဗျားတို့အကုန်သိနေတဲ့ကိစ္စအဲ့တော့လောလောဆယ်ခံရတဲ့ကိစ္စကိုကျွန်တော်တို့ကပြောနေလို့မရဘူးကျွန်တော်တို့ကဘလောက်ဒီစစ်တပ်ကိုသုတ်တင်နိုင်မလဲကျွန်တော်တို့ပြည်သူတွေမထီအောင်ဘယ်လိုလုပ်မလဲနောက်တစ်ချက်ကတော့ရခိုင်ဒုက္ခသည်တွေအနေနဲ့ကဘင်္ဂလားဒေ့ရှ်တဲကိုပြင်းပြင်းမပြင်းအိန္ဒိယတဲကိုပြေးဖို့လိုအပ်လာပြီဒါကကျွန်တော်တို့ရဲ့နောက်ဆုံးပန်းတိုင်ပဲဘာဖြစ်လို့နောက်ဆုံးပန်းတိုင်လဲဆိုတော့အေးရခိုင်တပ်တော်ကနေပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေစောင့်ကြည့်ဖို့တောင်းဆိုလဲဗမာစစ်တပ်ကခွင့်မပြုတရင်တော့ရခိုင်ပြည်နယ်လာဖို့အေးကခွင့်ပြုလဲဗမာစစ်တပ်ကခွင့်မပြုဘူးဗမာအစိုးရကခွင့်မပြုဘူးအဲ့တော့ရခိုင်တိုင်းရင်းသားတွေကိုဘဝကိုကံကြမ္မာကိုအခြေအနေကိုပြောဖို့ဆိုရင်နိုင်ငံရချားမှာဒုက္ခတဲ့အဖြစ်ရှိတော့မှကိုကပြောလို့ရမယ့်အနေအထားရိုဟင်ဂျာတွေလိုဖြစ်သွားတယ်ရိုဟင်ဂျာတွေကဗမာပြည်ထဲမှာဆိုသူတို့အခွင့်အရေးသူတို့အခြေအနေသူတို့ဟိုနှိပ်စက်နေတာသူတို့မပြောရဲဘူးဘင်္ဂလားဒေ့ရှ်ရောက်တော့မှသူတို့ပြောရဲတာအခုလဲရိုးအိုးရခိုင်တိုင်းရင်းသားတွေကအိန္ဒိယကိုပြေးပြီးတော့မှပြောမလားဘင်္ဂလားဒေ့ရှ်ကိုရောက်တော့မှပြေးပြီးပြောမလားဆိုတဲ့အခြေအနေပေါ်ရောက်နေပြီအဲ့တော့ကျွန်တော်မနှက်ပြန်ညနေပဲအားတဲ့အချိန်ကြာရင်
line တည်တည်ချာချာတက်ပါမယ်။တိုင်းရင်းသားတွေကချင်း၊ကရင်၊ကယား၊ကရင်ချင်းမုံမြန်မာရှမ်းနီမကလို့ဘာပဲဖြစ်ဖြစ်ပြည်သူစစ်လုပ်ပြီးတော့စောချစ်သူလို့စစ်တပ်ကိုအလုံကျွေးလုပ်မလား။ဒါမှမဟုတ် KNU လို့ကာစီနိုယုံစောင့်ပြီးတော့ကိုမိသားစုကိုတိဆောက်ပြီးတော့တော်လိုင်းရဲ့အကြောင်းပြောမလား။အဖွဲ့အစည်းတွေကိုကကြမှာကိုဆုံးဖြတ်ကြဖို့လိုပါပြီ။မန္တလေးမြို့ကြီးကနောက်တလားလောက်ဆိုလို့ရှိရင်စီးပွားရေးအခြေအနေပြတ်ပြီးတော့ဘဝပြတ်ပါတော့မယ်။ဒါကဗမာတွေရဲ့မြို့တော်မှာပါထိနေပါပြီ။အဲ့တော့ကျွန်တော်နဲ့ခင်ဗျားတို့ထပ်ပြီးတော့တွေ့ကြသေးတာပေါ့။ကျွန်တော်ကအလုပ်ထဲမှာဖြစ်နေလို့ပါ။အခုဆေးရုံရောက်နေလို့ပါ။ကျေးဇူးပါ။ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်နဲ့ခင်ဗျားတို့ဘရော့မမဝေးပါဘူး။ဗမာပြည်နဲ့ကျွန်တော်နဲ့လည်းမဝေးပါဘူး။အများကြီးကျေးဇူးတင်ပါတယ်။